ယခုနှစ်စောပိုင်းတုန်းကကမ္ဘာတဝန်းမှာရှိတဲ့ဆေးရုံတွေ၊စီးပွားရေးလုပ်ငန်းတွေနဲ့ဘဏ်တွေထိခိုက်မှုဖြစ်ပွားစေခဲ့တဲ့ WannaCry malware ဆာဗာတိုက်ခိုက်မှုအတွက်မြောက်ကိုရီးယားမှာတိုက်ရိုက်တာဝန်ရှိတယ်လို့အမေရိကန်အစိုးရကပြစ်တင်ပြောကြားလိုက်ပါတယ်။ဒီတိုက်ခိုက်မှုကြောင့်နိုင်ငံပေါင်း150ကကွန်ပျူတာ3သိန်းကျော်ထိခိုက်ခဲ့ပြီးဒေါ်လာဘီလီယံပေါင်းများစွာနှစ်နာဆုံးရှုံးခဲ့တယ်လို့ပြောပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်ရဲ့လက်ထောက်တူဖြစ်တဲ့Thomas Bosset ကမြောက်ကိုရီးယားပေါ်ခုလိုဆွဆွဲလိုက်တာကို Wall Street Journal မှာဖော်ပြထားပါတယ်။ဒါဟာမြောက်ကိုရီးယားပေါ်အမေရိကန်ကတရားဝင်ပြစ်တင်ဆွဆွဲတာပထမအဆုံးချိန်ဖြစ်ပါတယ်။ခုလိုဆွဆွဲတာဟာခံလုံတဲ့တက်တဲ့အထောက်ထားပေါ်အခြေခံပြီးဆွဆွဲတာဖြစ်တယ်လို့ပြည်ရင်းလုံခြုံရေးဆိုင်ရာသမ္မတအကြံပေးလည်းဖြစ်တဲ့ Mr. Bosset ကပြောကြောင်းဒီဇင်ဘာလ19ရက်နေ့ BBC သတင်းမှာဖော်ပြထားပါတယ်။ကျွန်မစုစံဆိုပါ